မင်္ဂလာပါရှင်လစ်စစ်ဓာတ်အားထုတ်လို့ရေးစီမံကိန်းတွေရပ်ဆိုင်လိုက်ရတာကြောင့်လစ်စစ်လုံလောက်အောင်မပေးနိုင်တာလို့စစ်ကောင်စီဥက္ကဋ္ဌကပြောပါရယ်မုံတိုင်းတိုင်ခဲခဲရတဲ့ရခိုင်မှာစံမလုံလောက်လို့ပြည်မဆန်တွေတင်တွင်နေရပါတယ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံထူထောင်ဖို့စစ်တပ်မပါတဲ့ပြည်ထောင်စုတပ်မတော်ဖွဲ့စည်းရမယ်လို့ KNU ကပြောဆိုလိုက်ပါတယ်မြစ်ဆုံစီမံကိန်းအပောင်းဝင်လျက်စစ်တအားထုတ်လို့ရစီမံကိန်းကြီးတွေအကြောင်းမျိုးမျိုးကြောင့်ရပ်တန့်လိုက်ရတဲ့အတွက်ပြည်တွင်းမှာလျက်စစ်တအားလိုအပ်ချက်တွေရှိရတာလို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောဆိုလိုက်ပါတယ်။အဲ့ဒီပြောဆိုချက်တွေကိုအောက်တိုဘာ10ရက်နေ့ကပြုလုပ်တဲ့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဝန်ကြီးအဖွဲ့တွေရဲ့တွေ့ဆုံပွဲမှာပြောဆိုခဲ့တဲ့အကြောင်းစစ်ကောင်စီဘက်သတင်းစာတွေနဲ့ရုပ်မြင်သံကြားတွေမှာရေးတာဖော်ပြထုတ်လွှင့်ထားပါတယ်။စစ်ကောင်စီဥက္ကဋ္ဌကလွန်ခဲ့တဲ့ဆက်စုနှစ်ခန့်ကအကောင့်တွေပေါ်ဆောင်ရွက်ခဲ့တဲ့လစ်စစ်တအားထုတ်လို့ရေးစီမံကိန်းကြီးတွေဟာအကြောင်းမျိုးမျိုးကြောင့်ရပ်တန့်ခဲ့ရကြောင်းအဲ့ဒီလစ်စစ်တအားစီမံကိန်းတွေကိုအကောင့်တွေပေါ်ဆောင်ရွက်နိုင်ခဲ့မယ်ဆိုရင်အခုချိန်မှာမိမိတို့ရဲ့နိုင်ငံရဲ့လစ်စစ်တအားလိုအပ်ချက်ကိုများစွာဖြည့်ဆည်းပေးနိုင်မှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ရခိုင်မှာစံမလုံလောက်တာကြောင့်ပြည်မဖက်ကစံတွေကိုတင်တွင်းနေရတယ်လို့လေသမားတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကပြောပါတယ်။မူခါမုံတိုင်းတိုက်ခိုက်ပြီးတဲ့နောက်ရခိုင်ပြည်နယ်အတွင်းစံစဘာပြည့်စည်မှုများပြားခဲ့ပြီးလက်ရှိမှာဒေသအတွင်းစားသုံးဖို့လုံလောက်မှုမရှိတာကြောင့်ပြည်မဖက်ကစံတွေကိုတင်တွင်းနေရတာလည်းဖြစ်ပါတယ်။မုံတိုင်းကြောင့်ရခိုင်ပြည်နယ်အတွင်းကလေယာဉ်မြေတွေစားငတ်ရေတွေဝင်ရောက်ပြီးပျက်စီးတာမျိုးစဘာတွေနဲ့ဝန်းစာစံတွေပျက်စီးဆုံးရှုံးသွားတာကြောင့်လက်တလောလိုအပ်နေတဲ့စံတွေကိုပြည်မဖက်ကမာယူတင်တွင်းနေရတယ်လို့လေသမားတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကပြောဆိုကြပါတယ်။မုံတိုင်းနောက်ဆက်တွဲအနေနဲ့ပုံမှန်အနေထားထက်ကျော်လွန်ပြီးစံတင်တွင်းမှုပုံမှန်များပြားလာရတယ်လို့လည်းရခိုင်ပြည်လုံးဆိုင်ရာတောင်တူလေသမားတမကဥက္ကဋ္ဌဦးကျော်စံကပြောပါတယ်။ပုံမှန်အဖြစ်ရခိုင်ပြည်နယ်မြောက်ပိုင်းဒေသဖြစ်တဲ့ပုံနကျွန်း၊ကြောက်တော်၊မြောက်ဦး၊ပောက်တော်မင်းပြားရတိတောင်စတဲ့မြို့နယ်တွေကစနစ်တကျစိုက်ပျိုးထားတဲ့စဘာမျိုးကောင်းမျိုးတက်ဈေးကွက်ဝင်စဘာတွေကိုပြည်မဖက်ကိုနှစ်စဉ်တင်ပို့ခဲ့တယ်လို့သိရပါဗျ။အခုနှစ်မှာရခိုင်တပင်းနယ်လုံးနီးပါးမူခါမုံတိုင်းတန်ခဲခဲရပြီးတူလောင်ထားတဲ့စံစဘာတွေပြက်စီးမှုများပြားခဲ့တဲ့အတွက်ပြည်မဖက်ကိုမတင်တွင်းနိုင်တော့ပဲပြည်မဖက်ကစံတွေကိုဒါပြန်လည်တင်တွင်းနေရတာလည်းဖြစ်ပါတယ်။ရခိုင်မှာမူခါမုံတိုင်းတိုက်ခတ်မှုကြောင့်ပျက်စီးဆုံးရှုံးမှုများပြားခဲ့ပြီးလူမှုစီးပွားဘဝပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုဦးစားပေးလှုပ်ဆောင်နေရတာကြောင့်အခုနှစ်မိုးရွာတီမှာလေယာစိုက်ပျိုးမှုညွန့်နေတွားခဲ့ရတယ်လို့ရခိုင်ပြည်လုံးဆိုင်ရာတောင်တူလေဓမ္မတမကကပြောဆိုထားပါတယ်။ရခိုင်မှာပုံမှန်စိုက်ပျိုးမှုဧက၈တိန်ခွဲခန့်ရှိရကနေအခုနှစ်မှာစိုက်ပျိုးဧက၃သိန်းနီးပါးညွန့်နေတွားခဲ့ရတယ်လို့သိရပါတယ်။အခုအပတ်ထဲရခိုင်ပြည်မြောက်ပိုင်းရေကြီးမှုကလည်းဆန်ရှားပါမှုကိုပိုပြီးဖြစ်ပေါ်စေမှာဖြစ်တယ်လို့ဆိုပါတယ်။ဒီတရင်ကိုနရင်ဂျာရာတရင်ဌာနကပေးပို့ထားတာဖြစ်ပါတယ်။ KNU တမဟာငါမူတော်ဖပွန်ခရိုင်အတွင်းကစစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းတွေနဲ့အုတ်ချုပ်ရေးမှုတွေနှုတ်ထွက်ကြဖို့KNU တမဟာငါကထပ်မံတတိပေးထုတ်ပြန်လိုက်ပါတယ်။အခုထုတ်ပြန်ချက်ဟာပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီလ1ရက်နေ့ကထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ကိုပြန်အတိပေးထုတ်ပြန်ထားတာဖြစ်တယ်လို့ KNU တမဟာငါရဲ့ဩဂုတ်လ10ရက်နေ့ကထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ်။အခုပြန်အတိပေးထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ကိုမလိုက်နာခဲ့ရင်အမိန့်စန့်ကျင်တူတဲ့အဖြစ်သတ်မှတ်ပြီးအရင်ကထက်ပိုပြီးထိရောက်တဲ့အရေးယူမှုတွေကိုလှုံ့ဆော်သွားမယ်လို့KNU တမဟာငါကဆိုပါတယ်ပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီလ1ရက်နေ့က KNU တမဟာငါမူတော်ဖပွန်ခရိုင်ရဲ့ထုတ်ပြန်ချက်ထဲမှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားလဲပတ်နိုင်ဖို့အတွက်အထောက်အကူဖြစ်စေတဲ့ဌာနဆိုင်ရာဝန်ထမ်းတွေရက်ကွက်ကြေးရွာအုပ်ချုပ်ရေးမှူးတွေအနေနဲ့တာဝန်ကနေစွန့်လွတ်ထွက်ခွာနှုတ်ထွက်သွားဖို့ပြောဆိုထားပါတယ်ဒါပေမဲ့အဲ့ဒီထုတ်ပြန်ချက်ကိုစစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းတချို့ဒါလိုက်နာပြီးမလိုက်နာတဲ့သူတွေရှိသေးတာကြောင့်အခုလိုထပ်မံတတိပေးထုတ်ပြန်ရတာဖြစ်တယ်လို့ KNU တမဟာငါမူတော်ဖပွန်ခိုင်ကပြောဆိုပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မော်ဟန်ကျေးရွာအနီးမှာတနက်တန်ရနဲ့တေဆုံးနေတဲ့ရေခဲချောင်းတဲအမျိုးသားတယောက်ရဲ့ရုပ်အလောင်းကိုတွေ့ရှိခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။
ဩဂုတ်လ10ရက်နေ့လယ်ပိုင်း12နာရီဝန်းကျင်မှာကိုခိုင်တာမိုးငယ်လမ်းမပေါ်ရှိမိုဟန်ရွာအနီးမှာဝါဟာဟာရေခဲချောင်းတဲ့အမျိုးသားတယောက်လမ်းဘေးမှာတေဆုံးနေတာဖြစ်တယ်လို့အလောင်းကိုတွားရောက်တယ်ဆောင်ပေးခဲ့တဲ့ကိုခိုင်မျိုးရှိဗျမစိုးနှလုံးသားလူမှုကူညီရေးအတင်းကတာဝန်ရှိသူတယောက်ကပြောပါတယ်တေဆုံးသူအမျိုးသားဟာအသက်42နှစ်ခန့်ရှိပြီဖြစ်ပြီးရင်ဘတ်လေဘင်းနဲ့မျက်လုံးတွေမှာဒဏ်ရာတွေရှိနေတယ်လို့ဆိုပါတယ်တေဆုံးသူကကိုခိုင်မျိုးရက်ွက်ရှစ်ဖက်မှာနေထိုင်သူဖြစ်ပြီးအလောင်းကိုဩဂုတ်လ10ရက်နေ့မှာပဲလူမှုကူညီရေးအတင်းတွေကကိုခိုင်ပီတုဆေးရုံရဲ့ရင်ခွဲရုံကိုပို့ပေးခဲ့ကြပါတယ်ကိုခိုင်မျိုးမှာအခုလိုတနက်ဒဏ်ရာနဲ့တေဆုံးတာတွေမကြာခဏတွေးနေရပြီးလက်နက်ကန်အဖွဲ့စည်းတွေလည်းများပြားတာကြောင့်ဒေသခံပြည်သူတွေအတွက်လုံခြုံမှုမရှိဘူးလို့မြို့ခံအမျိုးသမီးတစ်ယောက်ကပြောပါရယ်။ကရင်နီပြည်မှာစစ်ရေးကာလကြာလာတာနဲ့အမျှစစ်ပေးရှောင်းတွေကိုကူညီဆောင်ရွက်ပေးနေတဲ့အဖွဲ့တွေအခက်အခဲပိုရှိလာတယ်လို့ဆိုပါရယ်။စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ကရင်နီပြည်မှာတိုက်ပွဲတွေကြာရှည်လာတာနဲ့အမျှစစ်ပေးရှောင်းနေရတဲ့လူထုတွေကိုကူညီထောက်ပံ့ပေးတဲ့အလူရှင်တွေနေပါလာသလိုမြေပြင်မှာကူညီဆောင်ရွက်မှုပြုလုပ်နေကြတဲ့အဖွဲ့တွေမှာလည်းအခက်အခဲပိုရှိလာတယ်လို့ကီနီစစ်ပေးရှောင်တွေကိုကူညီပေးနေတဲ့ဂျော့ဖော်ကရာအဖွဲ့ကတာဝန်ရှိသူတဦးကပြောပါတယ်စကောင်စီဘက်ကအာဖီအာပေးရှင်းလျှောက်ပြီးတာမြင့်ထားတာတွေလည်းရှိရဲအဲ့ဒီအတွက်ဒီဖက်ကိုအခုညီပြီးအဖွဲ့တွေတိတ်မလာနိုင်တော့တာလည်းရှိရဲထပ်ပငွေတွေမပေးနိုင်ဘူးရိခါတွေမပို့လာနိုင်တဲ့အခြေအနေမျိုးကြုံတွေ့လာရတယ်ပေါ့နော်နောက်ဒေသခံကူညီအဖွဲ့တွေဖြစ်တဲ့ကျွန်တော်တို့လိုမျိုးအဖွဲ့တွေကြတော့လဲဟိုအလူရှင်တွေရဲ့ရမုံငွေထည့်ဝင်မှုအာပစ္စည်းပံ့ပိုးပေးမှုတွေနဲ့ပြန်ပြီးတော့စပေးရှယ်တွေကိုကူရတာဆိုတော့အာဒီရမုံငွေမဝင်တာတွေဖြစ်လာတာပေါ့เนาะရမုံငွေတွေရှားရအရန်ခက်ခဲလာတဲ့ကမ်ပိန်းတွေလို့တော့လည်းမရောင်းရတာမျိုးတွေဖြစ်တယ်ပေါ့เนาะရှမ်းကရင်နီနယ်စပ်မိုးပြဲနဲ့လွိုက်ကော်မြို့နယ်ကနေကုန်စည်တွေကိုအတိကတင်ပို့နေတာဖြစ်ပြီးစစ်ကောင်စီရဲ့စစ်ဆေးရေးဂိတ်တွေမှာစားတောက်ကုန်အဝတ်အထည်စေဝါတွေကိုဖမ်းဆီးမှုတွေပြုလုပ်နေတာကြောင့်စစ်ပေးရှောင်တွေစီရိတ်ခါမရောက်နိုင်တော့ဘူးလို့သိရပါတယ်လက်ရှိကရင်နီပြည်တပီနယ်လုံးအတိုင်းတာနဲ့စစ်ပေးရှောင်တွေဟာနေရက်ကိုစွန့်ခွာထွက်ပြေးတိမ်းရှောင်နေရပြီးစာဝတ်နေရေးအတွက်မစိုက်ပြိုးနိုင်တော့တာကြောင့်ကိုယ်တိုင်စိုက်ပြိုးနိုင်တဲ့ဒူတွေနေပါပြီးအလူရှင်တွေကပေးလူတဲ့ရိတ်ခါတွေကိုဒါမိခိုစားတော့နေရဒူတွေများနေတာဖြစ်တယ်လို့သိရပါတယ်အဲ့လိုပဲတခြားဒီ NGO ဒီတကယ်အချင်းချင်းမမယူရင်အဖွဲ့တို့ဘာတို့ကကူညီပေးတာမျိုးတွေမရှိဘဲနဲ့ကျမတို့ဒီလူထုအခြေပြုအဖွဲ့စည်းတင်စစ်စိုးရင်းနဲ့အဲ့လိုပဲဟိုပါတော့နော်အရေးပေါ်စီမံခန့်ခွဲပရမဖြစ်ရှိပေးလာမျိုးတွေပဲရှိနေပေါ့ဆိုတော့အခုမိုးတွေကလာတယ်ဖြစ်တော့တို့ပြန်ပြီးတော့မှမိုးကားတွေပြန်လို့အလာတဲ့အပိုင်းတွေပြီးအရေးကြီးဆုံးကဖူပေါ့နော်ဒီဒီခါပေါ့တချို့နေရာမျိုးတွေမှာဆိုလို့ရှိရင်ဒီမော့ဆိုတော့ချမ်းတချို့နေရာမျိုးတွေမှာဆိုလို့ရှိရင်တို့ဟိုအကြီးကလေးကပါပဲတို့ရိခါရှုံးနေလာလို့တကယ်ကိုထမင်းသုံးလမစားနိုင်တဲ့နေထားမျိုးမှာလူကြီးတွေကနန်းစားလူကြီးကလေးဦးစားပေးဆိုတဲ့အကြီးကလေးကအဲ့လိုဂျုံလာခဲ့တယ်ပေါ့နော်စစ်ဆောင်စခန်းတွေမှာတော့အဓိကစားနပ်ရိက္ခာဖြစ်တဲ့စံပြက်လက်တာတွေမကြာခဏတွေးကြုံနေရတာကြောင့်ရေရှည်စားနပ်ရိက္ခာအတွက်စိုးရိမ်ပူပန်မှုတွေရှိနေကြတယ်လို့ဆိုပါတယ်ဒီသတင်းကိုကနယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံထူထောင်နိုင်ဖို့အတွက်မြန်မာနိုင်ငံရေးမှာစစ်တပ်မပါတဲ့တပ်မတော်တစ်ခုကိုတည်ဆောက်ဖို့အပောင်းဝင်အချက်၄ချက်ကို KNU ရဲ့နိုင်ငံရေးရည်မှန်းချက်အဖြစ် KNU ကချမှတ်ထားတယ်လို့ပြောပါရယ်ဒီအကြောင်းအသေးစိတ်ကိုတော့စိုးပွဲကတင်ဆက်ပေးထားပါရယ်၁၈ချိန်မြောက် KNU ကွန်ဂရက်ပြီးရက်တရအတွင်းလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးဩဂုတ်လ၁၀ရက်နေ့ကပထမဦးဆုံးချိန်ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာ KNU ကပြောဆိုလိုက်တာဖြစ်ပါတယ် KNU ကနိုင်ငံရေးရည်မှန်းချက်၄ရပ်ကိုကျွန်တော်တို့ချမှတ်ထားတယ်ပထမဆုံးတစ်ချက်ကတော့မြန်မာနိုင်ငံရေးမှာလောဘပါဝင်ခွင့်မရှိတော့တဲ့စစ်တပ်ကိုတည်ဆောက်ဖို့လိုတယ်နံပါတ်1က Federal Democracy ဖွဲ့စည်းပုံခြေခံဥပဒေအစ်စ်တစ်ခုကိုကျွန်တော်ရေးဆွဲဖို့လိုတယ်နံပါတ်3ကအစဉ်ကူပြောင်းရေးကာလတရားမျှတမှုလုပ်ငန်းစဉ်တွေကိုသဘောတူကောက်တဲ့ပေါ်ဖို့လိုတယ်နံပါတ်4ကတော့နိုင်ငံစစ်ချုပ်ရောင်းရေးအစ်စ်တိုင်းမှာနိုင်ငံတကာပါဝင်တဲ့အခန်းကဏ္ဍကိုသဘောတူပါဝင်စေဖို့ဖြစ်ပါတယ်
လွတ်လပ်ရေးရပြီးကတည်းကမြန်မာနိုင်ငံမှာအုပ်ချုပ်သူအဆက်ဆက်ကပြက်ကွက်ခဲ့တဲ့နိုင်ငံတည်ဆောက်မှုတိုင်းသားတွေရဲ့ဖက်ဒရယ်တောင်းဆိုမှုကိုညှင်းပယ်ရာကနေအကြမ်းဖက်တုတ်ပြန်မှုတွေဖြစ်လာရတာလို့ KNU ကဆိုပါတယ်အုပ်ချုပ်သူအစိုးရဆက်ဆက်ကမဖြေရှင်းပေးနိုင်တဲ့နိုင်ငံတည်ဆောက်မှုပြဿနာဟာလက်ရှိຫນွေဦးတော်လန်ရေးအထိကူးဆက်လာပြီးဒီပြဿနာတွေကိုဖြေရှင်းနိုင်ဖို့ဆိုရင်စစ်တပ်ကနိုင်ငံရေးကနေအပြီးပိုင်နှုတ်ထွက်သွားဖို့လိုတယ်လို့ပရိုဆော့တာတို့ကဆက်ပြောပါတယ်ခုနောက်ဆုံးစစ်အာဏာသိမ်းပြီးပေါ်ပေါက်လာတဲ့ຫນွေဦးတော်လန်ရေးဟာနှစ်ပေါင်း90ကြာသက်ဆိုးရှည်လာခဲ့တဲ့အစိုးရအဆက်ဆက်ရဲ့ဖြေရှင်းခဲ့တဲ့နိုင်ငံတည်ဆောက်မှုပြဿနာကြီးရဲ့အထုတ်ထိပ်တာလည်းဖြစ်တယ်ဆိုတာလေးပြောကြလိုပါရဲ့။ဒါကြောင့်ဒီပြဿနာနဲ့ဇင်းမြစ်ကိုချီချီမိမိဖြေရှင်းဖို့ကအရေးအကြီးဆုံးဖြစ်ပြီးအဲ့ဒါဟာဖက်ဒရယ်ဒီမိုကရေစီနိုင်ငံထူထောင်ခြင်းနဲ့စစ်တပ်ကနိုင်ငံရေးကပါဝင်တည်ပြုခဲ့တဲ့ဆက်ပြီးလို့ဖြစ်ပါတယ်။1962ခုနှစ်ကစပြီးစစ်တပ်ဟာဆရာနာကြီးဆိုးမှုကိုခြေပြုပြီးနိုင်ငံကိုတိဆောက်ရမှာလူမျိုးရေးဘာသာရေးကိုခုတုံးလုပ်ပြီးအတင်းအဓမ္မတုတ်သွင်းကအကောင့်ထဲပေါ်ခဲ့တာကြောင့်တိုင်းသားတွေရဲ့ကိုယ်ပိုင်ပြတ်တန်းခွင့်အခွင့်အရေးတွေဟာအစိုးရဆက်ဆက်ရဲ့ရင်းနှီးအောက်မှာအယောင်ဆိုးခံခဲ့ရတယ်လို့ KNU ကဆိုပါတယ်မြန်မာနိုင်ငံဟာဒီမိုကရေစီပျောက်ဆုံးမှုနဲ့တိုင်းသားအခွင့်အရေးပျောက်ဆုံးမှုတစ်ခုကိုကြုံတွေ့နေရတာဖြစ်ပါတယ်ဒီနှစ်ခုကိုတစ်ခုပြီးမှတစ်ခုဖြည့်ရှင်းလို့မရပဲတပြိုင်တည်းဖြည့်ရှင်းရမှာဖြစ်တယ်ဆိုတော့ဒီနေရာမှာအတိအလင်းပြောကြလိုပါတယ်အဲ့ဒီအတွက်အတားဆီးကလည်းစစ်တပ်ပဲဖြစ်ပါတယ်ဆီယနာသိမ်းပြီးနောက်လက်ရှိအချိန်ထိ KNU ပါဝင်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့စစ်တပ်တို့အကြားမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်တိုက်ပွဲတွေဖြစ်ပွားနေတဲ့အခြားတစ်ဖက်မှာတော့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တော်လှန်ရေးအင်အားစုတွေကဆီယနာသိမ်းမှုကိုဖြည့်ရှင်းပြီးလို့ရှိရင်နိုင်ငံရေးမှာစစ်တပ်မပါတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတိဆောက်ဖို့စ조사လှုပ်ဆောင်နေကြသလိုအရေးသွေးရှိပြီးစီကံပြေဝတဲ့ဖက်ဒရယ်တက်မတော်တစ်ခုကိုလည်းတိဆောက်ဖို့လှုပ်ဆောင်နေကြပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်